အားလုံးပဲမင်္ဂလာပါရှင် IIT မှကြိုဆိုပါရစေ။ပတ်စံပြောပြပေးနေတဲ့ AWS service အကြောင်းအရာလေးတွေကိုဆက်ပြီးတော့ပြောပြပါမယ်เนาะအဲ့တော့ဒီတစ်ပတ်မှာတော့ Amazon ရဲ့ cloud storage service တွေက S3 storage service လေးအကြောင်းကိုဆက်ပြီးတော့ပြောပြပေးသွားပါမယ်ရှင်။အဲ့တော့ AWS ရဲ့ storage service တွေအနေနဲ့ကS3 ရှိမယ်နောက် EFS ရှိတယ်နောက် FS6 ရှိတယ်ပြီးတော့ EBS ဆိုပြီးတော့ရှိပါတယ်အဲ့တော့ storage service တွေကမှကျွန်မဒီနေ့ပြောပြမယ့်အကြောင်းအရာလေးကတော့ Amazon Simple Storage Service S3 service လေးအကြောင်းပဲဖြစ်ပါတယ်S3 service လေးက object storage service လေးပေါ့နော်အဲ့တော့သူ့ထဲမှာobject တွေလာသိမ်းလို့ရတယ်အဲ့တော့ object ဆိုတာ data type မျိုးစုံဖြစ်နိုင်တယ်ပေါ့နော်အဲ့တော့ဘယ်နေရာကမျိုးဆို data ပမာဏအမျိုးမျိုးကိုပြန်ပြီးတော့ retrieve လုပ်နိုင်တဲ့ storage service လေးပေါ့နော်အဲ့တော့သူဘယ်လိုလုပ်လဲဆိုလို့ရှိရင်ဒီမှာဒီပုံလေးနဲ့လည်းကြည့်လို့ရပါတယ်ဒီမှာအဲ့တော့ဒီမှာobject တွေရှိမယ်ပေါ့နော်အဲ့တော့ object တွေကိုဒီ data analytics အတွက်ပဲဖြစ်ဖြစ် log file တွေဖြစ်ဖြစ် application data တွေဖြစ်ဖြစ် video နဲ့ picture တွေဖြစ်ဖြစ် backup လုပ်တာတွေ archive လုပ်တာတွေအဲ့လို file တွေအတွက်ပဲဖြစ်ဖြစ်ပေါ့နော်အဲ့တော့ကိုယ့်ရဲ့ data တွေကိုဒီ S3 တွေကိုဘယ်ရမဆိုပေါ့နော်အဲ့တော့ cloud ထဲမှာ live ပဲဖြစ်ဖြစ်ကို application ကို app ထဲရပဲဖြစ်ဖြစ်ဒါမှမဟုတ် on premise ကနေပဲဖြစ်ဖြစ်ပေါ့နော်အဲ့လို data တွေကိုမှ S3 backup လေးတွေကို store လုပ်လို့ရတယ်ပေါ့နော်အဲ့တော့သူကဒီ object storage လေးဖြစ်မယ်အဲ့တော့ any amount of data ကို anywhere ကနေပြီးတော့ retrieve ပြန်လုပ်ဖို့ store လုပ်ဖို့အတွက်သုံးတဲ့ service လေးပေါ့နော်အဲ့ဒီထဲမှာbackup လေး create လုပ်မယ်ပြီးလို့ရှိရင်အဲ့ဒီ backup ကဒါဘယ် region မှာထားမယ်ဆိုတာကိုရွေးချယ်လို့ရတယ် access control တွေသတ်မှတ်မယ်ဆိုသတ်မှတ်လို့ရတယ်ပြီးရင် management option တွေသတ်မှတ်လို့ရတယ်ပေါ့နော်အဲ့တော့ဘယ် data ပမာဏအတွက်ပဲဖြစ်ဖြစ်သူ့ထဲကို data တွေ upload လုပ်မယ်ပေါ့အဲ့တော့လုပ်ပြီးလို့ရှိရင်နောက်ပိုင်းမှာဒီထဲက data ကို analyze ပြန်လုပ်လို့ရတယ်ပေါ့နော်အဲ့တော့ data access control တွေလုပ်လို့ရမယ်ပြီးရင်storage class အမျိုးမျိုးရှိတဲ့အတွက်ကြောင့်မို့လို့အဲဒီ class အမျိုးမျိုးမှာတင်ပြီးတော့လေ cost optimize လုပ်လို့ရပါတယ်ပြီးရင်တခြား reason တွေကို data replicate လုပ်လို့ရတယ်ပြီးရင် on prem ရပဲဖြစ်ဖြစ် VPC ရပဲဖြစ်ဖြစ် access လုပ်လို့ရတယ်ကိုယ့်ရဲ့ data ကို protect secure ဖြစ်အောင်လည်းလုပ်လို့ရတယ်ပေါ့နော်အဲ့တော့ပြီးတော့ cold storage ကိုဘယ်ရမဆိုလမ်းပြီးတော့ access ပေးရဆိုရင်လည်း access လုပ်လို့ရတယ်ပေါ့အဲ့ဒီ data ကိုမှကိုကပြန်ပြီးတော့ analyze လုပ်တဲ့အခါမှာAI နဲ့ဖြစ်ဖြစ် advanced analytics tool တွေနဲ့ဖြစ်ဖြစ် machine learning နဲ့ဖြစ်ဖြစ်ပေါ့နော်အဲ့တော့third party service တွေသုံးပြီးတော့ဖြစ်ဖြစ် AWS service တွေနဲ့ဖြစ်ဖြစ်ကိုယ့်ရဲ့ data ကို insight analyze ပြန်လုပ်လို့ရတယ်ပေါ့ဟုတ်ကဲ့ပါဆိုရင်သူဘယ်လိုလုပ်လဲဆိုတော့ဒီ tutorial လေးဖွင့်ထားပါတယ်အဲ့တော့ဒီမှာ step by step လေးကျွန်တော်တို့ကြည့်ရအောင်ပေါ့နော်အဲ့တော့အရင်ဆုံး S3 နဲ့အလုပ်လုပ်မယ်ဆိုလို့ရှိရင် S3 ကဒီ bucket တွေ object တွေပါမယ်ပေါ့နော်အဲ့တော့ဒီ concept လေးသိရမယ်ဒါဆိုရင် bucket ဆိုတာဘာလဲပေါ့နော်အဲ့တော့ bucket ဆိုတာကြတော့ဒီသူ့ထဲမှာလာသိမ်းမဲ့ object တွေအတွက် container တစ်ခုပဲပေါ့နော်အဲ့ object တွေကသူ့ထဲမှာလာသိမ်းလို့ရမယ်ဒါဆိုရင် object ကရောဘာလဲဆိုတော့ object ဆိုတာကြတော့ file လေးဖြစ်မှာပေါ့နော်အဲ့တော့ file ပါမယ်ပြီးလို့ရှိရင် metadata ပါမယ်ပေါ့ metadata ဆိုတာ data about data ဆိုတော့ဒီ data ကဘာလဲဒီ file ကဘာလဲဆိုတာကိုပြန်ပြီးတော့ဖော်ပြတဲ့ information ပေါ့နော်အဲဒီနှစ်ခုစလုံးပြန်ပါတယ်ပေါ့အဲ့တော့အဲ့ဒါတွေက object တွေပေါ့အဲ့လို object လေးတွေကို bucket လေးတွေမှာ store လုပ်မယ်ပေါ့object တစ်ခုကို S3 မှာ store လုပ်မယ်ဆိုလို့ရှိရင်အရင်ဆုံး bucket လေး create လုပ်မယ်ပြီးသွားရင်ကိုယ့်ရဲ့ object လေးတနည်းအားဖြင့်ပုံတွေ video တွေ file တွေပေါ့နော်စသဖြင့်ကိုယ့်ရဲ့ object တွေကိုဒီ bucket ထဲကို upload လုပ်မယ်ပေါ့အဲ့တော့ object က bucket ထဲမှာရှိရဆိုလို့ရှိရင်ပြန်ပြီးတော့ဖွင့်ကြည့်လို့ရမယ် access ပြန်လုပ်လို့ရမယ်ပေါ့နော် download ပြန်လုပ်လို့ရမယ် move လုပ်လို့ရမယ် copy လုပ်လို့ရမယ်စသဖြင့်ပေါ့မလိုတော့ဘူးဆိုလို့ရှိရင်လည်းပြန်ဖြတ်လို့ရတယ်ပေါ့နော်အဲဒီပုံစံလေးနဲ့သွားမယ်အဲ့တော့charges အနေနဲ့ကလည်းကိုသုံးတဲ့အတွက်ပဲပေးရမယ်ပေါ့နော်ကို store လုပ်ထားရင် store လုပ်ထားတဲ့အတိုင်းပေးရမယ်အဲ့တော့ pricing နဲ့ပတ်သက်လို့ကတော့သက်ကြည့်လို့ရတယ်ပေါ့အဲ့ဒါဆိုရင်ကျွန်တော် step by step သွားတဲ့အခါမှာအရင်ဆုံး S3 bucket လေး create လုပ်ကြည့်မယ်ပေါ့နော်ဒါဆိုရင် bucket လေး create လုပ်ဖို့ဆိုလို့ရှိရင်အရင်ဆုံးကိုယ့်ရဲ့ management console ရဲ့ဝင်မယ်ပေါ့နော်အဲ့တော့ကျွန်တော်ဒီမှာကြိုးဖွင့်ထားပါတယ်အဲ့တော့ဒီမှာS3 လို့ရိုက်လိုက်မယ်ကျွန်တော်တို့ search လုပ်ချင်တဲ့ service လေးကိုရိုက်နေကြတာမျိုးပေါ့နော် service search ထဲမှာရိုက်မယ်အဲ့တော့ S3 service လေးကိုယူလိုက်မယ်
ဒါဆိုရင်ကျွန်တော်အခုဒီ S3 dashboard ထဲရောက်နေတယ်ပေါ့နော်အဲ့တော့ဒီ service သုံးလို့ရတဲ့နေရာရောက်နေတယ်အဲ့တော့အဲမှာအရင်ဆုံးbucket create လုပ်မယ်ပေါ့နော်အဲ့တော့ create bucket ဆိုတဲ့ button လေးကိုနှိပ်လိုက်ပါမယ်အဲ့တော့ bucket name လေးအနေနဲ့ကကျွန်မအခုဝင်ထားတာက student CPE ပေါ့နော်အဲ့တော့ကိုယ်နာမည် initial လေးထည့်လိုက်မယ်ပြီးသွားလို့ရှိရင်ကိုယ့်ရဲ့ bucket လေးဆိုပြီးတော့ bucket ပါလို့ထည့်ထားလိုက်တယ်ပေါ့နော်အဲ့တော့ bucket name လေးပေးလိုက်တယ်ပြီးရင် bell region မှာထားခြင်းလဲဆိုတာရွေးလို့ရပါတယ်အဲ့တော့ S3 ကိုယ်တိုင်ကတော့ဒါ global service အနေနဲ့ရှိတယ် bucket တွေကကြတော့ region တစ်ခုချင်းစီမှာunique ဖြစ်ရတယ်ပေါ့နော်အဲ့တော့ region တိုင်းမှာသူက global unique ဖြစ်တဲ့နာမည်ပေးဖို့တော့လိုတယ်ပေါ့အဲ့တော့ဒီမှာကိုနာမည်လေးတစ်ခုပေးထားတယ်ပြီးရင် per region မှာထားမယ်ဆိုတာယူရည်ပြီးရင် January ကတော့ဒီတိုင်းပဲ simple အနေနဲ့first step မှာဒီတိုင်းပဲထားလို့ရပါတယ် object ownership တွေပါတယ်လေဒီတိုင်းပဲ disable disable လို့ပါတော့ပေါ့နော်ဒီတိုင်းပဲပြီးရင် public access အကုန်လုံး block လုပ်မယ်ဆိုတာလေ default ထားခဲ့လို့ရတယ်ကိုလိုအပ်ရင်တော့ပြန်ပြီးတော့ block ကိုဖြီးလို့ရတယ်ပေါ့နော်ပြီးတော့ versioning ယူမလားဆိုတာလေ first time မှာ disable ပဲထားလို့ရပါတယ် encrypt လည်းမလုပ်ထားပါဘူးအဲ့တော့ဟုတ်ပြီ simple လေးပဲ bucket name လေးပေးတယ်ကိုထားခြင်းနဲ့ region ထားတယ်ပြီးရင် create bucket လို့ပြောလိုက်မယ်ဒါဆိုရင် bucket လေး create လုပ်သွားပြီပေါ့နော်အဲ့တော့ successfully created ဖြစ်သွားပြီဒီထဲမှာ bucket list ထဲမှာလေကို create လုပ်ထားတဲ့ bucket လေးတွေ့ပြီပေါ့နော်အဲ့ဒီ bucket လေးကိုရွေးလိုက်မယ်ဒါဆိုရင်ဒီ bucket လေးတွေကိုရောက်နေတဲ့အချိန်မှာじゃဘာလုပ်လို့ရလဲဆိုတော့ object တွေ upload လုပ်လို့ရတယ်ပေါ့နော်အဲ့တော့ဒီ bucket လေးတွေကို object တွေလာထည့်လို့ရတယ်အဲ့တော့ upload လုပ်ကြည့်ပါမယ်upload ဆိုရင်add file ပေါ့နော်အဲ့တော့ file လေးထည့်မယ်ပေါ့အဲ့ file လေးထည့်မယ်ဆိုတော့ကျမတို့ကဒီ document တွေကပေါ့နော် ID courses ထဲကじゃပြီးခဲ့တဲ့နှစ်ပတ်ကခဏ break လုပ်မယ်လို့တင်ထားတဲ့ပုံလေးရှိရပေါ့နော်ဆိုတော့ငါ့ပုံလေးထည့်လိုက်ပြီပေါ့ဒါဆိုရင် file လေးရွေးပြီးသွားပြီထည့်ပြီးသွားပြီဆိုတော့ upload လုပ်လိုက်ပါမယ်upload success ဖြစ်သွားပြီ upload okay သွားပြီပေါ့နော်အဲ့တော့destination ကဒီမှာကျမရဲ့ဒီ bucket ထဲမှာဒီ object လေးဒီ file လေးကိုထည့်လိုက်ပြီပေါ့ဒီ file လေးပေါ့နော်အဲ့တော့ဒီ file လေးရှိပါတယ်ဒီ file လေးကိုဖွင့်ကြည့်ပါမယ်အဲ့တော့ဒါပြီးခဲ့တဲ့ဒီဘက်ကကျွန်တော်နှစ်ပတ်ခဏနားပြတုံးကသုံးတဲ့ပုံလေးပေါ့နော်အဲ့တော့ဒီပုံလေးပြန်ခေါ်ကြည့်ထားတာပါအဲ့ဒါဆိုရင်ဒါ upload လုပ်ပြီးပြီပေါ့နော်အဲ့တော့ bucket လေးတွေကိုကျမတို့ file လေးတစ် file ထည့်ထားတယ်ပေါ့ဟုတ်ပြီအဲဆိုရင်ကျမတို့ဘာဆက်လုပ်ကြည့်မလဲဆိုတော့ bucket ကိုပြန်သွားလိုက်မယ်အဲ့တော့ bucket ထဲမှာ file လေးတစ် file ရှိရပေါ့နော်အဲ့ဟုတ်ပြီဒီ file လေးတစ် file ရှိရဲအခုထပ်ပြီးတော့မလုပ်မလဲဆိုတော့ folder လေးစောင့်ကြည့်မယ်ပေါ့နော်အဲ့ create folder အဲ့ folder နာမည်လေးကိုAWS courses ပေါ့နော် AWS course များလို့ပေးလိုက်မယ်ဒါဆိုရင်ဒီမှာလဲကျန်တာတွေဘာမှမထည့်တော့ဘူးပေါ့နော် encrypt တွေပါမလုပ်ဘူးပဲလောလောဆယ်ထားလိုက်မယ်အဲ့တော့ folder လေး create လုပ်လိုက်မယ်ဒါဆိုရင်file လေးကတစ် file folder လေးကတစ်ခုရပြီပေါ့နော်အဲ့တော့ folder လေးတွေကိုဝင်လိုက်ပါမယ်ပြီးလို့ရှိရင်ဒီ folder လေးထဲမှာfile လေးတွေထည့်မယ်ပေါ့နော်upload လုပ်လိုက်မယ်ကိုထည့်ခြင်းတဲ့ object တွေတနည်းအားဖြင့် file တွေပေါ့နော်အဲ့ဒါတွေထည့်မယ်အဲ့ file စစောတုန်းက folder ထဲမှာပဲပေါ့နော်အဲ့တော့တစ်ခုချင်းစီထည့်လိုက်မယ်ပေါ့ဒီလို file နှစ်ခုလုံးတစ်ပြိုင်တည်းထည့်ခြင်းလဲ select လုပ်ပြီးထည့်လို့ရပါတယ်အဲ့တော့ထည့်လိုက်ပြီး file လေးတွေထည့်ပြီးတော့ upload ကိုပြောလိုက်မယ်uploading လုပ်နေပါတယ်နည်းနည်းတော့ကြာနေနော် file size ကအရင်တော့မကြည့်ပါအောင်
ဒီမှာ completed with one error ဆိုတော့ကြည့်လိုက်တော့ဒီမှာ define က network error ဖြစ်သွားတယ်ပေါ့နော်အဲ့တော့ကျမတို့ဒီ file လေးကိုပြီးမှပြန်တင်လိုက်မယ်ပေါ့အဲ့တော့ exam file လေးပေါ့နော်ဒါလေးတစ်ခုကတင်မသွားဘူးပေါ့ဟုတ်ပြီဒါဆိုကြည့်လိုက်မယ်အဲ့တော့ဒီ folder လေးထဲမှာဒီ file လေးတစ် file ကတော့ရောက်သွားပြီပေါ့နော်အဲ့တော့ပြန်တင်လိုက်ပါမယ်ခုနကျန်ခဲ့တဲ့ file လေးကိုဒီတစ်ခေါက်ကတော့data file တင်တယ်နောက်ပြီးရင်ခုန file မရှိတော့ဘဲနဲ့ဒီ file ပဲရောက်သွားတာเนาะပိတ်ပြီးတော့ဒါဒီ file တင်တယ်ဆိုတော့ဒီ file ပါသွားတယ်အဲ့တော့ဒီမှာပြန်ကြည့်ရင်တော့ဒါခုနတင်ထားတဲ့ file ရဲ့အခုထပ်တင်လိုက်တဲ့ file ပေါ့เนาะအဲ့တော့နှစ် file ရှိနေပါတယ်ဒါဆိုရင်ကျမတို့ bucket လေးကိုပြန်ကြည့်ပါမယ်အဲ့တော့ bucket လေးထဲမှာfile လေးတစ် file ရဲ့ folder လေး directory လေးတစ်ခုရဲ့ပေါ့เนาะအဲ့တော့ဒီထဲမှာ file လေးနဲ့ file ပေါ့ငါတစ် file နှိပ်ကြည့်လိုက်မယ်အဲ့တော့ဒီ file လေးကိုဖွင့်ကြည့်လိုက်မယ်ဒါကြောင့် practitioner course ရဲ့post တင်တဲ့ပုံလေးပေါ့နော်အဲ့တော့ဒါလေးရှိတယ်ပြီးဒီ courses ထဲကိုပြန်သွားမယ်နောက်တစ် file ဆိုရင်လည်းဒါဒီ file လေးပေါ့နော်အဲ့တော့ file လေးရှိတယ်ပေါ့အဲ့တော့ပြီးဒါဆိုရင်partially enable မလုပ်ထားဘူးဆိုတာပြောတယ် okay လောလောဆယ်ဘာမှမလုပ်ထားတဲ့အတွက်ကြောင့်မလို့မပါဘူးပေါ့နော်ဟုတ်ပြီဒါဆိုရင်အခုဘာလုပ်မလဲဆိုတော့ step 1အနေနဲ့က bucket လေး create လုပ်တယ် step 2အနေနဲ့က upload လုပ်တယ်ပေါ့နော်upload လုပ်တော့ပြီးသွားပြီပေါ့အဲ့တော့ create လုပ်မယ်ဆိုရင် create budget ဆိုပြီးတော့ bucket name လေးပေးတယ်ပြီးရင်ကိုထားချင်တဲ့ region လေးရွေးပြီးတော့နာမည်လေးပေး region လေးရွေးပြီးတော့ထားလိုက်တယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ကျွန်တော် setting တွေအကုန်လုံး default ပဲထားခဲ့တယ်ပေါ့upload ဆိုလို့ရှိရင်ခုန bucket list ထဲမှာ object ထဲမှာ upload လုပ်လို့ရတယ် file တွေ folder တွေ file တွေထည့်ထည့်လို့ရတယ် folder တွေ create လုပ်လို့ရတယ်ပေါ့နော်အဲ့တော့ download လုပ်မယ်ပေါ့ object ကို download လုပ်မယ်ဆိုလို့ရှိရင်ဘယ်ကလုပ်မလဲပေါ့နော်အဲ့တော့ download လုပ်မယ်ဆိုလို့ရှိရင် bucket list ထဲမှာကို download လုပ်ချင်တဲ့ bucket ကိုအရင်ရွေးပေါ့နော်ဘယ် bucket ထဲကလုပ်ချင်တာလဲအဲ့တော့သက်ဆိုင်ရာကို folder တွေကဘယ် object ကို download လုပ်ချင်တာလဲဆိုပြီးတော့ပြန်ရွေးရမယ်ပေါ့နော်အဲ့တော့အဲ့ဒါလေးတစ်ချက်ဆက်ပြီးတော့ကြည့်ရအောင်အဲ့တော့ဒါဆိုရင်ဆိုပါတော့ဒါလေးပေါ့နော်အဲ့တော့ဒီ break ဆိုရက်file လေးပေါ့အဲ့တော့ဒါလေးကို download လုပ်မယ်လို့ပြောလိုက်ရင်ဒီမှာ download ရပါပြီဒါလေးပဲပေါ့နော်အဲ့ folder တွေကဆိုရင်လည်းဒီတိုင်းပဲပေါ့အဲ့တော့ download ရှိမယ်ပြီးရင် copy ရှိမယ်ပေါ့အဲ့တော့အဲ့မှာမှဒါကြောင့် versioning မပြောထားတဲ့အတွက်ကြောင့်မို့လို့ဒါ versioning ထားရရင်တော့ကိုကြိုက်တဲ့ version ကိုရွေးပြီးတော့ download လုပ်လို့ရတယ်ပေါ့နော်ဒီဘက် versioning ထည့်မပြောထားသေးပါဘူးအဲ့တော့ဟုတ်ပြီ copy လုပ်မယ်ပေါ့နော်အဲ့တော့ copy လုပ်တဲ့အခါမှာလည်းခုနလိုပဲကိုဘယ်မှာသွားထားချင်တာလဲဆိုရင် folder ကို create လုပ်မယ်ပေါ့နော်အဲ့ create လုပ်ပြီးလို့ရှိရင်ကိုကူးချင်တဲ့အရှိကိုသွားပြီးတော့ copy လို့ပြောရမှာပေါ့နော်အဲ့တော့ဒါဆိုရင် new folder လေး create လုပ်ကြည့်မယ်ပေါ့အဲဆိုရင်ကျွန်တော်တို့ bucket ရှိမယ်အဲ့တော့ကိုယ့်ရဲ့ bucket လေးရွေးမယ်အဲ့တော့ bucket လေးထဲမှာ create folder ဆိုပြီးတော့ new ပေါ့နော် new directory ပေါ့ဒါလေးနာမည်ပေးထားလိုက်မယ်အဲ့တော့ဒါဆိုရင်ဒီလိုလေးရှိရပေါ့နော်ကြွားတော့မှာအဲ့တော့ဟုတ်ပြီဒါဆိုလို့ရှိရင်ဒီ break ဆိုတဲ့ file လေးပေါ့နော်အဲ့တော့ break ဆိုတဲ့ file လေးကို copy ကူးမယ်ပေါ့အဲ့တော့ action က copy ပေါ့နော်ဘာလို့မှလဲဆိုတော့ copy အဲ့တော့ copy က destination ကဘယ်ကိုကူးမှာလဲပေါ့နော်အဲ့တော့ဒီ bucket ထဲမှာပဲ browse s3 ပေါ့နော်အဲ့တော့ဘယ်ထဲကိုကူးမှာလဲဆိုတော့ကိုကူးချင်တဲ့ directory လေးကိုရွေးပေးလိုက်ရုံပဲပေါ့နော်အဲ့တော့ destination လေးရွေးပေးလိုက်မယ်ပြီးရင် choose destination ဆိုရင်ရပြီပေါ့နော်ဒါတော့ versioning enable မလုပ်ထားတဲ့အတွက်ကြောင့်မို့လို့ enable လုပ်ခိုင်းတာပေါ့နော်အဲ့တော့ copy လို့ပြောလိုက်မယ်
ဒါဆိုရင် successfully copy ဖြစ်သွားပြီအဲဆိုရင်ကျမတို့ကြည့်ကြည့်မယ်ပေါ့နော်အဲ့တော့ bucket လေးကိုပြန်သွားမယ်အဲ့တော့ bucket လေးထဲမှာ new directory လေးထဲမှာခုနတော့ငါ break ဆိုတဲ့ပုံလေးပေါ့နော်အဲ့တော့ဒီ file လေးရှိမယ်အဲဆိုရင်ဒါလေးက folder အသစ်ထဲကနေပြန်ကြည့်လို့ရပြီပေါ့နော်အဲ့တော့ဒါဆိုရင်ကျွန်တော်တို့ step by step tutorial လေးစမ်းကြည့်လာခဲ့တာcreate လည်းပြီးပြီ upload လည်းပြီးပြီ download လည်းလုပ်ပြီးသွားပြီပေါ့နော်အဲ့ဒါဆိုလို့ရှိရင်ကျွန်တော်ဘာလုပ်မလဲဆိုတော့copy ပို့ပြီးပြီအခုကျတော့နောက်ဆုံးအဆင့်မှာပြန်ဖြတ်ချင်တယ်ဆိုရင်ဖြတ်ခဲ့လို့ရပြီပေါ့နော်အဲ့တော့ delete ဘယ်လိုပြန်လုပ်မလဲဆိုတော့ကျွန်တော်ကြည့်ပါမယ်အဲ့တော့ဖြတ်ချင်တယ်ဆိုရင်လည်းခုနလိုပဲလွယ်လွယ်ကူကူပဲဒီ action တွေကနေ delete လုပ်လို့ရတယ်ပေါ့နော်အဲ့တော့ကိုဖြတ်ချင်တဲ့ object ကိုရွေးပြီးလို့ရှိရင်ဖြတ်လို့ရတယ်အဲ့တော့ object ကိုဖြတ်တာကတော့အဲ့လိုနည်းနဲ့ဖြတ်လို့ရတယ် bucket ကိုဖြတ်ချင်ကြတော့သူက empty မဖြစ်လို့ရှိရင်ပေးမဖြတ်ဘူးပေါ့နော်အဲ့တော့ empty ဖြစ်အောင်အရင်လုပ်မယ် empty ဖြစ်အောင်လုပ်ပြီးတော့မှကိုကဆက်ပြီးတော့ဖြတ်မယ်ပေါ့နော်အဲ့လိုမျိုးလေးသွားမယ်အဲ့ဒါဆိုရင်ကျွန်တော်တို့ bucket ကိုပြန်သွားလိုက်မယ်အဲ့တော့ဒီ bucket ထဲမှာ break ဆိုတဲ့ file လေးပေါ့နော်ဒါလေးကိုဖြတ်မယ်ပေါ့ဒီမှာ delete ပေါ့နော်အဲ့တော့ကိုဖြတ်ချင်တာလေးကိုဖြတ်ချင်တဲ့ object လေးကို select လုပ်မယ်ပြီးတော့ delete လို့ပြောလိုက်မယ်အဲဆိုရင်သူကဒီမှာ permanently delete လာလို့မြည်ရပေါ့နော်အဲ့တော့တခါတည်းဖြတ်မယ်ဆိုရင် okay ဒါဒီလို type လုပ်ပါလို့ပြောထားတယ်ကျွန်တော် copy ကူးလိုက်တယ်ပေါ့နော်delete object လို့ပြောလိုက်ရင်ပြတ်သွားပြီအဲဆိုရင်ဒီမှာမရှိတော့ဘူးပေါ့နော်အဲ့တော့ပြန်ကြည့်ကြည့်အောင်အဲ့တော့ဒီမှာ break ဆိုတဲ့ file လေးမရှိတော့ဘူးပေါ့နော်အဲ့လိုပဲ folder တွေကဆိုလို့ရှိရင်လည်းဒီလိုပဲဖြစ်မှာပေါ့နော်အဲ့တော့ကျွန်မဒီ directory တစ်ခုလုံးဖြတ်ကြည့်မယ်ပေါ့နော်အဲ့တော့ new directory copy ကူထားတဲ့ဟာလေးကိုဖြတ်ကြည့်မယ်အဲ့တော့ဖြတ်တဲ့အခါမှာခုနလိုပဲ permanently delete ပေါ့နော်ပြတ်သွားပြီbucket လေးတွေကိုပြန်ဝင်မယ်ဒီတစ်ခါအပြင်ဆုံး bucket အထိထွက်ကြည့်မယ်ပေါ့နော်အပြင်ဆုံး bucket အထိထွက်လိုက်မယ် object ကိုဖြတ်ကြည့်ပြီးသွားပြီဒီတစ်ခါ bucket ကိုယ်တိုင်ကိုဖြတ်ကြည့်မယ်ပေါ့အဲ့တော့ဒီမှာပြောထားတဲ့အတိုင်း bucket ကိုယ်တိုင် object ကိုဖြတ်ကြည့်ရကျွန်တော်တို့ဖြတ်ကြည့်ပြီးသွားပြီနောက်အခု bucket ကို empty လုပ်ကြည့်မယ်ပေါ့နော်အဲ့တော့တကယ်လို့ကို bucket ကိုဖြတ်မယ်လို့စဉ်းစားလို့ရှိရင်အရင်ဆုံးဘာလုပ်ရမလဲဆိုတော့ bucket ထဲမှာဘာမှမရှိအောင်အရင်လုပ်ထားဖို့လိုတယ်ပေါ့နော်အဲ့တော့ဆိုလိုတာ object တွေအကုန်လုံးဖြတ်ထားဖို့လိုတယ်ပြီးတော့မှ bucket ကို empty လုပ်လို့ရတယ်ပေါ့နော်အဲ့ဒါလေး test လုပ်ကြည့်အောင်အဲ့ဒါဆိုရင်ဆိုပါတော့ကျွန်မဒီ bucket လေးကိုဖြတ်မယ်လို့ပြောကြည့်မယ်ပေါ့နော်ဖြတ်မယ်လို့ပြောကြည့်ရင်သူက error တက်တယ်ဘာလို့လဲဆိုတော့ empty မဟုတ်လို့ပေါ့နော် empty မဟုတ်တဲ့အတွက်ကြောင့်မို့လို့အရင်ဆုံး empty ဖြစ်အောင်လုပ်ရမယ်ပေါ့နော်empty ဖြစ်အောင်အရင်လုပ်ရမယ်အဲ့တော့ empty bucket လို့ပြောလိုက်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်သူကဒါ empty လုပ်လိုက်တဲ့အခါကျတော့အကုန်ပြတ်သွားပြီပေါ့နော်အဲ့တော့ဟုတ်ပြီဒါဆိုရင် permanently delete ဆိုတာလေးကိုထည့်လိုက်မယ် empty လို့ပြောလိုက်မယ်ဒါဆိုရင် bucket ထဲမှာဘာမှမရှိတော့ဘူးပေါ့နော်ဘာမှမရှိတော့ဘူးဆိုတော့မှဒီကိုပြန်လာလိုက်မယ်အဲ့တော့ဒီ bucket ထဲမှာဘာမှမရှိတော့ဘူးဘာမှမရှိတော့တဲ့အချိန်မှာဒီ bucket ကိုဖြတ်ကြည့်မယ်အဲ့တော့ bucket ထဲကိုပြန်သွားတယ်ပြီးတော့ဒီ bucket name လေးကိုပြန်ရွေးတယ်ပြီးရင် delete လို့ပြောကြည့်တယ်ပေါ့နော်အဲဆိုရင်ဒီခါတော့သူကဖြတ်ချင်တဲ့ bucket လေးရဲ့နာမည်ကိုရိုက်ခိုင်းတယ်ဆိုတော့ကျွန်တော်ရိုက်ရမှာပေါ့နော် stucpe-bucket ပေါ့ဆိုရင်ဒီတစ်ခေါက်မှာတော့ error မတက်တော့ပါဘူး successfully delete ဖြစ်သွားတယ်ပေါ့နော်အဲဆိုလို့ရှိရင်ဒါကS3 storage လေးနဲ့ပတ်သက်လို့ storage service လေးနဲ့ပတ်သက်လို့အဆင့်ဆင့်လေးကိုကျွန်တော်ပြောပြခဲ့တာပါအဲ့တော့ဒီမှာကတော့ step by step simple လေးပဲသွားခဲ့တယ်ပေါ့နော်အဲ့တော့ဒီတစ်ပတ်တော့ဒီလောက်ပါပဲရှေ့တစ်ပတ်ဒီမှာပြန်တွေ့ပါမယ်เนาะကျေးဇူးပါ